တူလီဗန်နာတူလီဗန်နာတမီးလေးနာမည်ပြောပါဦးဝင်းမောအေးဝင်းဝင်းမောအေးဝင်းဝင်းမောအေးဝင်းဟုတ်တမီးဘာမှနေရလဲရှူပေါက်ကမှနေရှူပေါက်ကမှနေရတမီးဖြစ်တဲ့ယောဂါလေးပြောပြပါဦးတူလီဗန်နာပါတူလီဗန်နာဟုတ်ဘယ်လောက်ကြာပြီလဲတမီးဟာ3နှစ်လောက်ရှိပါတယ်3နှစ်လောက်ရှိပါဟုတ်တယ်အရာလေးလဲနေတာအရာလေးလဲပြောဘာမှလည်းမလုပ်နိုင်ဘူးအာဆီဆရာကြီးလာကြရင်းနဲ့ဟိုဟာတက်တာပါဘလို့အရာလေးလဲနေတာတော့အရာလေးဒီလိုပက်လက်ကြီးလဲနေတာပျော်ဖို့အင်းရှိတဲ့နောက်ဘေးသွားရင်တော့ဖေးတရွတ်တိုင်းလမ်းမလျှောက်နိုင်ဘူးဟောအင်းရှိနောက်ဘေးသွားရင်ဖင်ကျူးကြီးဆွဲသွားတယ်မတက်တာမမြင်နိုင်ဘူးဟောတက်ရနိုင်ရင်အလိုကိုရိုက်လို့ရိုက်လို့ဖြစ်တာအာဟာဒီဆက်ရှိလာပြရင်ပထမတစ်ခေါက်ကဟိုအမိနဲ့ပေါ့အမိနဲ့အတွဲနဲ့နောက်တစ်ခေါက်ကျတော့လိုက်ကတော့စီးနေသွားတယ်ဩလိုက်ကစီးနေသွားတယ်ဟိုအိမ်မှာလည်းအိမ်မှုကိစ္စတွေလုပ်နိုင်သွားတယ်အခုဘယ်နှခေါက်ရှိပါလဲဒါနဲ့ဆို6ခေါက်6ခေါက်ဟုတ်ပထမတစ်ခေါက်မှတည်တာသွားတာတည်တာသွားတာပထမတစ်ခေါက်တိုက်စီးနဲ့လာတယ်နောက်တစ်ခေါက်ကျလိုက်ကနဲ့တော့လာသွားဟုတ်လားဟုတ်တယ်လိုက်ကတော့တူးစီးနေသွားလိုက်ကတော့တူးစီးနေသွားအဲ့ကောက်ကန်ကပ်ပြီးတော့အမိတော့အံ့ဩသွားတယ်ဟုတ်လားအဲ့အခုဆိုထမိုးတဲ့ဟိချက်တဲ့မိဖို့တိုက်တယ်။ဩော်အကဲကြီးစံ။ကျောက်ကိုချိုးနိုင်ပါလား။ဟုတ်လား။ဟုတ်တယ်။ဒါကအရင်ကဆိုရင်အမေကအကုန်ဆက်ဆက်ရထမင်းရသာခုတ်ကြရတယ်။အဲ။ခုတ်လုပ်ပြရလို့ဘုရားအမျိုးပြန်လုပ်ပေးတယ်။ဟုတ်လား။ဟာ။သမီးအသားရည်တွေပဲပြောင်းသွားရနော်။ဟုတ်တယ်။အရင်မဲတိုးပြီးတော့ဟိုကလည်းဘယ်လိုလဲမဲတာတော့ပို့ပြီးတော့လေ။အကွက်ကွက်တွေတောင်ထားတယ်။ဟုတ်တယ်။နော်။အခုကအသားလေးဖြူလာတယ်ဝါတယ်ဝါလာတယ်။အဲ။သမီးအခုလိုမျိုးဒါအဲ့ရတဲ့တုံးလုံးကြီးလဲပြီးတော့မှအင်းရှင်းနောက်ဖေးကိုဖင်ထိုးတိုက်သွားပြီးနေနေရတဲ့အနေထားနေအဲ့ဒါကဘလောက်အတိုင်းတောင်မှနေရတာလဲ။ဟာတနည်းပွဲနှစ်နှစ်လောက်နေလဲရ။တနည်းပွဲကိုပြစ်ပြစ်တော့လေ။အေးကိုပထမကဆေးကိုသေးကြပါဗျာလေ။ဒါကြရပြီးတွေ့ဟာ၄ချက်ကလေးပါလောက်တယ်။ကိုပြစ်ပြစ်တော့ပြာမရောခါရောရှိတော့လေ။မရှိတော့အဲ့အမှားပဲကိုပြစ်တပြက်ပိုးဆိုးသွားတာ။ပိုးဆိုးသွားနေတော့အမေကနောက်ကကြောကုန်နေမိရတာကောက်ကိုမမိနိုင်ဘူး။မေးတာလည်းမရခုနေရဘူးကိုယ့်ကိုစိုးရမကိုင်နိုင်ဘူးကိုင်နိုင်ပြီးပြောဟိုတီးခဲ့တဲ့ဟိုလောက်ကနှစ်လပိုင်းတော့ကလေအတော်ကအလားငါကြာတုခဲ့ရောဒုနာဝင်တာအတော်လေဩဟာအတော်လားငါပြရင်လည်းမျိုးတမ်းနေဆိုပြောအဲ့လိုပြရင်တတိယပြရင်လည်းအဲ့လိုဖြစ်သွားတယ်ပြောပြောလားကိုင်စီနဲ့လာလာဒါပြီးနောက်ပိုင်းလေးကျရင်လိုင်းကားတိုးနေတာမေးကဆန်ကတပြည့်ဟုတ်လိုက်လားလေအဲ့လိုလားအဲ့နောက်တတိယတစ်ခေါက်ကျတော့သမီးကြီးနေချက်ကြည့်ရရပါတယ်နောက်တစ်ခေါက်ကျတော့အဝတ်တီလျှော်တယ်စားလို့ကြည့်ရတော့အခုဆိုဘယ်သူမှကြိုက်ကြရလဲမလို့ကော့ကိုလမ်းကိုဖြစ်ဖက်မမရှောက်နိုင်ဘူးဩတမီးဆရာကတော်တော်ကိုင်းနေရတယ်ကိုစားမှာရဲ့ဗျာဩဆရာကတော့စားမှာရဲ့လက်ပဲအဲ့ဟိုပတ်သက်မရှာနိုင်တဲ့သူကိုပဲပတ်သက်မရှာနိုင်တဲ့သူကိုသမီးကသွေးလေးပဲနာယောဂအမြဲတမ်းကြောက်စရာကောင်းတယ်သမီးဟုတ်တယ်ဗျာသွေးလေးပဲနာတို့နှလုံးလေးပဲနာတို့အခြေပြားလေးပဲနာအခြေပြားတို့အခြေပြားလေးပဲနာရူရူရူရီအက်ဆစ်ကောက်လေးပဲနာနော်ဒါမျိုးရှိရောဆိုတော့သွေးလေးပဲနာကလည်းအမြဲတမ်းကြောက်စရာကောင်းတယ်သမီးတချို့ဆိုလို့ရှိရင်ကြောက်တုံးကြီးလိုပဲအသားကြီးကဟုတ်တယ်ဗျာသမီးအဲ့လိုပဲဒီသမီးတာကိုဘယ်သူမှမကာရင်ဘူးကာရတယ်လေဟိုကြောက်ခဲကြီးလိုဖြစ်တာလေဘုရားရှိတာတော့မှလေဟိုလူအသားဖြစ်သွားဩအရင်တော့သမီးဓာရီကကြောက်တုံးကြီးလိုပဲနော်တောင်ပြီးတော့လေအေးဒူးမဲ့တော့ဟိုမကင်ရဲကြဘူးဟိုအနည်းအသားကဘယ်လိုဖြစ်တာလဲဘယ်လိုဖြစ်တာအေးချင်ချင်ကဲကင်ရဲရောအခုကြတော့ကင်ချင်အဩစီရပဲချင်ပြော့ဖက်သွားချင်အကိုပြောဖော်ပါနော်တမီးပင်ကိုအသားလိုမျိုးဖြစ်သွားပြီနော်အရင်တော့ဒါကြီးတော့တကယ်ကြောက်တုံးနေပဲခေါက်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 နေနော်ကုရလားကြောက်တုံးကြီးကဲကြည်စမ်းမောင်တမီးအဲ့ဒါလေးပြရတယ်နားကြီးဖွေးတာလေလို့အေးဆရာမမီးရဲ့တပည့်ရတယ်အဲဩကဲကြည်စမ်းဒါကြီးကအရင်တော့သူ့ရဲ့အသားကြီးကဒါကြီးကအရင်တော့မောင်မောင်တောင်တောင်ကြီးတွေဒါတော့သွေးလေးပဲနာတော့ရေပြားတို့ရေပြားလေးပဲနာတော့ဖြစ်တဲ့လူတွေလောက်ပဲသိလိမ့်မယ်ဟုတ်တယ်ဖြစ်ဖူးတဲ့လူတွေပဲသိလိမ့်မယ်ဖြစ်ဖူးတဲ့ဆိုတချို့ကြောင့်လည်းဖြစ်တယ်အဲ့လိုမျိုးအမမတောင်တောင်ကြီးလိုမဖြစ်ဘူးချူချောက်လည်းဖြစ်တယ်ဗောနော်ချူချောက်လည်းအဲ့လိုမျိုးကြောက်တုံးနေလိုမျိုးတစ်သားလေးလိုမျိုးမမတောင်တောင်ကြီးဖြစ်တယ်သမီးကတော့အဲ့လိုဖြစ်တာဗောနော်အခုကျတော့သမီးဘလောက်ကန်ကောင်းလဲဆိုရင်လုံးဝမှအကြီးပြားတွေကကဲကြုံသားတွေကပျော့ဖတ်သွားတယ်သမီးအခုလိုမျိုးပြန်ပြီးတော့မှလမ်းလျှောက်နိုင်ပြီးဖင်တူဆွဲတာရည်လည်းကောင်းလာပြီမတောင်နေတဲ့အသားအကြီးတွေကလည်းပဲအရင်အတိုင်းလေးသမီးဒါဟိုပျော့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 လေးဖြစ်လာတဲ့အနေအထားပေါ်မှာသမီးလေးရှင်ထဲမှာဘလို့ပီတိဖြစ်ရလဲအော်ပြရလဲဆိုအတိုင်းမတိပြောရရပါဒီပရမတေပြီးလို့မှတ်တာလေအဲ့လိုမှတ်တာပြီးတော့မြဲလေအခုလှုပ်ကျွေးနေပြီအားကြောင့်ပြောတယ်ဟိုအလုံးလုံးပြီးမရှာကျွေးနေတော့အမေဝိသာရှော်ပြီးနေတာပဲပြီးတော့ကျွန်တော်လေအဲ့လိုပြောရုံနော်ပရမအမေပဲလှုပ်ပြရလေ
အမေသာသာရအခုတော့တပည့်ရမြို့ပြည့်ပြည့်စုံနိုင်ဟိုအသာသာရဟင်းရသာချက်ပေးနိုင်တယ်သူကလေအားလုံးအရင်ပြောတယ်ဟိုပြောမှမတူရင်ခုနှစ်တည့်ဆိုတည်ပြောပါဟိလေဟိုလုတ်ပေးနိုင်လေကျေးဇူးရှိပါလို့ပထမတော့သူကိုကိုကိုအရာလေးလဲနေတော့ငါမင်းငါဟိုလုတ်ပေးပြန်ဒီရွေဒီရောက်နေပြီသူများရေပြောပြမှုနေအချိန်မှာကိုကအရာလေးလဲနေဟိုငါမင်းငါဟိုလုတ်ပေးနေရပါလားသူပြောအဲ့လိုတော့စိတ်မကောင်းဖြစ်မိတယ်ဒီရောက်ပြီးကောင်းရတဲ့အချိန်မှာအမေကိုလှုပ်ပေးလိုက်အခုဆိုတက်ပြီးအလှရှာနေရောကွာဒါလည်းဘလို့မှမရနိုင်ဘူးအားရောဟိုနည်းနည်းချင်းတစ်ပြေးပြေးတော့ကောင်းအောင်ပါအဲအတိုင်းမတိပြောရည်အမေကိုလှုပ်ကြည့်နိုင်တဲ့တချောင်းမို့လို့ပတ်စံ၅တောင်းတော့ယူရောနည်းနည်းလာပဲအာသမီးလေးကိုဒါသမီးကမိဘအပေါ်မှာမတ္တမကိုတိတ်တက်တဲ့သမီးလေးထည့်ပြောပါရေးဆိုလို့ရှင်တမီးဒီလိုဒုက္ခိတဖြစ်နေတဲ့အနေထားတော့မှာမိဘကိုလှုပ်ကြွေးနေတဲ့စိတ်တွေတမီးလေးပြန်ကောင်းလာတဲ့အနေထားတော့မှာတည်ရင်တည်ပလိစီတည်ရင်တည်ပြောပြီးဘာလို့တည်ပြောတာလဲမိဘကိုပြန်ပြီးတော့လှုပ်ပေးခွင့်လေးရလိုက်လို့အဲ့ဒီရဲ့တမီးရဲ့မုံမြတ်တဲ့စိတ်ထားကိုဆရာလေးစားလို့ဆရာတမီးလေးအရင်လိုချစ်လို့ဆရာတမီးကို5000ပါရင်ဖြေးလိုက်မယ်။နောက်တမီးเนาะအဲ့ဒါကိုအိမ်ရောက်ရင်တမီးကြိုက်တာလို့ဟုတ်ပြီเนาะ။တမီးကဦးတသေးချိုးရောက်သွားပြီဆိုတော့တသေးချိုးရောက်မှာတော့ဆရာပေးရပါတော့အိမ်မဆရာရဲ့တတိယကတ်မယ်။ဆရာလည်းကုတူရအောင်เนาะ။အေးဟုတ်ပြီ။ဟိုတဲ့နေရာမှာတော့သွားပါလား။ဟာတမီးတဘောဒါတမီးလေးတဘောတမီးလေးကြိုက်တာလို့ငါတမီးလေးတော့ဒီမှာ5000ဟုတ်ပြီเนาะ။အေးတမီးဝမ်းသာတယ်။ငါတမီးလေးကိုပါရမီဖြည့်ခွင့်ရတာမိဘကိုတိတက်တဲ့သမီးလေးကိုပါရမီဖြည့်ခွင့်ရတာတကယ်ရင်ထဲမှာပီတိဖြစ်တယ်နော်ငါသမီးလေးခုလမ်းလျှောက်လို့ရတာပြီဖင်တီကိုဆွဲစရာလည်းမလိုဘူးလိုင်းကားလည်းတိုးစီးစရာမလိုတော့ဘူးအင်းဒီသမီးလေးလည်းချက်လို့ရမှာဟုတ်လားဟမ်ဟုတ်ပြီနော်အရန်ပီတိဖြစ်တယ်ငါသမီးနော်ပါရမီဖြည့်ရတာအရန်ကျင်တတ်တယ်သမီးလေးဖျောက်ဦးချဟုတ်ပြီတော်တော်အသားကြီးတော်တော်ပြေးသက်ရှိချမ်းမှာစိတ်ချမ်းသာလူဝင်ဆန္ဒအားလုံးတုံးတွိုင်းပြီးပြီချမ်းသာရရှိပါစေငါသမီးနော်အေးပါအေးပါဟုတ်ပြီတားလို့ရပြီသမီးလမ်းလျှောက်တာလေးကြည့်ရှင်လို့အေးအေးအေးဟုတ်ပြီပတ်စံကြောက်မင်းပတ်စံတေချာထည့်ဝါနော်အေးဗျာကဲကြည့်စမ်းနှုတ်ခဏနှုတ်ခေါ်လိုက်ကလေးမခေါ်လိုက်လေကလေးမခေါ်လိုက်ကလေးမလေးခဏကျန်ဘလို့ဝမ်းသာစရာကောင်းလေကြည့်စမ်းဖက်နှက်လေးပြဖို့ဖက်နှက်ပြင်းဟောဖက်နှက်ပြဖို့ကြည့်စမ်းဝမ်းသာလိုက်တာဗျာဒီကလေးလေးသွေးလေးဖက်နာဖြစ်တာလုံးဝလမ်းမလျှောက်နိုင်ဘူးသိလားကျန်ပါရင်ဖြင်းဖြင်းနေကြဒီကောင်မလေးလေဖင်ဖင်တီးကိုဆွဲနေတာတဲ့လုံးဝလမ်းမလျှောက်နိုင်ဘူးသွေးလေးဘက်နာဖြစ်နေတာအခုလုံးဝလမ်းလျှောက်နိုင်သွားပြီသူ့အမေဟိုးတဲ့ပြူစုခွင့်ရလို့ဝမ်းသာလို့အထက်ထဲမှာငိုနေလုံးဝလမ်းလျှောက်နိုင်လိုင်းကားတော့တိုးစီးနိုင်လက်ခုပ်တန်လေးချင်းပြေးပြဗျာတမီးလေးအတွက်ဟုတ်ပြီသွားလို့ရပြီနော်ဟုတ်ပြီအာတမီးကို5000ပါရင်ဖြည့်လိုက်တယ်နော်လက်ခုပ်တီးတဲ့လူတွေပြန်လို့ရပါပြီ။လက်ခုပ်တီးခဏလေးစောင့်နော်။အေးပါတယောက်မှကျန်ပါရီဖြစ်ပြီမှာနော်။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။တကယ်ဝမ်းသာဖို့ဘလောက်ကောင်းလဲနော်။သူလေးဘနာထလမ်းလျှောက်သွား။ကြီးစန်းလူတယောက်အဲ့လိုမျိုးတုံးလုံးလဲနေတာ။ तू ကဘလောက်ထိချစ်စရာကောင်းလဲဆိုရင် तू အမေကို तू ကအဲ့လိုတုံးလုံးလဲနေရနေပြီးတော့မှလှုပ်ခွင့်မအေးကိုပြူးစုခွင့်မရလို့စိတ်ဆင်းရဲနေတာ။အခုတော့ပြူးစုခွင့်ရတဲ့အနေအထားတစ်ခုမှအောင်လဲပီတိတွေဖြစ်ပြီးသမီးတင်းတော့တေးပြော်ပြီးဘာဖြစ်လို့လဲဆိုတော့မိဘကိုလို့ဒီကျေးဇူးဆက်ခွင့်ပေါ့မိဘကိုပြုစုခွင့်ရလို့ဘယ်တော့ပီတိဖြစ်စရာကောင်းလဲနော်အဲအဲ့လိုမျိုးရှိတယ်နော်အရန်လေးစားဖို့ကောင်းတယ်အဲ့လိုအဲ့လိုဒီမှာလည်းအများကြီးကြံသေးတယ်ဒါတော့အမျိုးတွေပီတိဖြစ်နိုင်မှုအရန်ချစ်စရာကောင်းတယ်အရန်တနာဖို့ကောင်းတယ်စိတ်ထဲမကောင်းဘူးကျွန်တော်သမီးလေးတာဆိုရင်ဆိုတဲ့စိတ်နဲ့ပဲကျွန်တော်ပါရင်ဖြစ်နေတာကလေးမလေးငူတော့ကိုယ်လည်းစိတ်မချမ်းသာဘူးတကယ်လို့ပတိတိဖြစ်ပြီးတော့မှဝမ်းသာပြီးကြားတယ်ညက်ရဲ့နောက်တစ်ခုမအေးဘူးပြုစုခွင့်ရလို့တေပြောပါပြီဆိုတဲ့စကားဟာကျွန်တော်ချိန်ဆုံးစကားပဲတကယ်ကိုပေါင်ရင်ဖြစ်ရကြုံနဲ့တယ်ကြာတိုင်းကတော့တိုးစီသွားပြီဒီတစ်ခေါက်မှပဲတည်ရတော့
သမီးလေးပြောပြမှာပဲသိရမှာ။ဒါကျွန်တော်မျိုးလေဒီလိုက်ကလေးကိုကြည့်ပြီးတော့မှဝမ်းမြောက်ဝမ်းသာစွာပီတိဖြစ်နိုင်ကြပါစေဗျာ။ကျွန်တော်ဆက်လက်ပြီးပါမီဖြည့်လိုက်ဦးမယ်။မျိုးဒီမင်္ဂလာညချမ်းပါဗျာ။မင်္ဂလာညချမ်းလေးမှာကောင်းမွန်စွာအေးအေးချမ်းချမ်းသာသာရရာအိဆက်အနားယူနိုင်ကြပါစေ။ကျွန်တော်တူတူတယောက်မကြံကာရဝပြုပါတယ်။အားလုံးသက်ရှိကြမှာကြပါစေ။